digital မီးဖိုတွေမှာပါတယ် control ကကောင်းလားမကောင်းလားဆိုတာကို analog meter နဲ့ဘယ်လိုတိုင်းတာစစ်ဆေးရမလဲဆိုတာကိုပြောပြပေးမှာဖြစ်ပါတယ်အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့ digital မီးဖိုတွေမှာ power cut ရယ် control cut ရယ်ဆိုပြီးတော့ရှိတယ်ကျွန်တော်ဒီမှာဆိုလို့ရှိရင်ဒီ analog meter ကိုအသုံးပြုပြီးတော့ control cut ကိုကောင်းလားမကောင်းလားကျွန်တော်ဒီမှာတိုင်းမယ်မတိုင်းခင်မှာကျွန်တော်ဒီမှာပြောပြပေးနေတာကဒီ analog meter လေးကျွန်တော်ဝယ်ယူခြင်းနဲ့ဆိုလို့ရှိရင်အမှန်နဲ့လက်ထောက်နဲ့ short page messenger နေပြီးတော့ဆက်သွယ်ပြီးတော့ဝယ်ယူလို့ရပါတယ်အဲ့တော့ကျွန်တော်ဒီမှာဒီ digital meter ကိုအသုံးပြုပြီးတော့ဒီကောင်ကိုကျွန်တော်တို့တိုင်းကြည့်မယ်เนาะတိုင်းမယ်ဆိုလို့ရှိရင်ဘယ်ကိုကျွန်တော်တို့တိုင်းရမလဲဆိုလို့ရှိရင်ကျွန်တော်ဒီမှာဒီကတ်ကိုကြည့်လိုက်မယ်เนาะဒီကတ်မှာဆိုရင်သူ့မှာဒီမှာ resistor တွေဒီမှာ LED မီတွေဒီမှာ IC တွေ capacitor တွေပါတယ်เนาะအဲ့တော့ဒီမှာကျွန်တော်တို့ကြည့်လိုက်မယ်ဒီမှာပါဝင်တဲ့ capacitor ကိုကျွန်တော်ရှာလိုက်မှာ IC နဲ့တွဲထားတဲ့ capacitor ကိုရှာလိုက်မယ်ဒီဘက်ကိုလှန်ကြည့်လိုက်မယ်เนาะဒီမှာဒီငုတ်ပေါ့เนาะဒီငုတ်ကဒီမှာဒီကိုလာထားတာတွေ့ရတယ်เนาะဒီမှာ capacitor ဟာဒီ IC ရဲ့ငုတ်တွေကိုလာထားတာတွေ့ရတယ်အဲ့တော့ဒီမှာ capacitor ရဲ့ငုတ်နှစ်ဖက်ကိုဒီ meter နဲ့ကျွန်တော်ထောက်ပြီးတော့တိုင်းကြည့်မယ် meter ကဘယ် scale မှာထားရမလဲဆိုရင်အရင်ဆုံးကျွန်တော်တို့ဒီ product နှစ်ချောင်းဒီမှာစိုက်လိုက်မယ်ဒီအနက်တန်ကိုကျွန်တော်ဒီမှာစိုက်မယ်နီကိုတော့ဒီမှာစိုက်လိုက်မယ်စိုက်ပြီးရင်ဒီ selector ကိုဘယ်မှာထားရမလဲဆိုရင်ဒီ on scale မှာထားမယ် on scale မှာဒီမှာ into 1မှာကျွန်တော်ထားလိုက်မယ်။ကျွန်တော်ရွှေ့လိုက်မယ် product အနီရဲ့ကျွန်တော်အနက်ရဲ့ဒီမှာရှိမယ်အဲ့ဒီအကောင်တစ်ခုကိုကျွန်တော်ရှေ့မှာပြောခဲ့တဲ့ဒီ capacitor ရဲ့ငုံနှစ်ခုကိုထောက်ကြည့်လိုက်မယ်နော်ဒီမှာဆိုရင်ဒီမှာမီးလေးလင်းလာတယ်နော်တကယ်လို့ကျွန်တော်ဒီမှာထောက်လိုက်လို့မီးမလင်းဘူးဆိုရင်ဒီတိုင်းကျွန်တော်တို့ဘက်ပြောင်းပြီးတော့ထောက်ကြည့်မယ်ဒီမှာဆိုရင်တော့မလင်းဘူးနော်အဲ့တော့ဒီမှာနှစ်ဖက်လုံးကျွန်တော်ဒီမှာပြောင်းထောက်ကြည့်မယ်နော်ဒီမှာမီးလင်းတယ်ဆိုရင်ဒီမှာကျွန်တော်ဒီမှာခလုတ်တွေကိုနှိပ်ကြည့်မယ်ဒီမှာကနန်းလေးတွေဒီမှာပေါ်လာပြီเนาะဒီမှာလည်းမီးသေးလေးလင်းနေကောင်လေးတွေကျွန်တော်တို့နှိပ်ကြည့်လိုက်မယ်နှိပ်ကြည့်ရင်ဒီမှာပြောင်းလဲတာကိုတွေ့ရတယ်အဲ့တော့ control cut ဟာကျွန်တော်တို့ကောင်းတယ်လို့ပြောလို့ရတယ်เนาะတကယ်လို့ကျွန်တော်တို့ဒီမှာဒီကောင်ထောက်ကြည့်တဲ့ဟာမှာဒီလိုထောက်ကြည့်မယ်ထောက်ကြည့်လို့မလင်းဘူးဆိုရင်ကျွန်တော်ဒီမှာဒီတိုင်းပြောင်းထောက်ကြည့်မယ်အဲ့လိုမျိုးကျွန်တော်တို့ဒီမှာနှစ်ဖက်ပြောင်းထောက်ကြည့်လို့မှမလင်းဘူးဆိုလို့ရှိရင်တော့ကျွန်တော်ဒီကောင်ဟာမကောင်းဘူးလို့ကျွန်တော်တို့အကြမ်းပြင်းယူဆလို့ရတယ်เนาะဒါလည်းကျွန်တော်တို့ဒီမှာ digital control cutဒါကျွန်တော်တို့ဒီမှာဒါတွဲရက်လာတာပေါ့ဒါက power cut ဒါက control cut ဒီမှာဆိုရင်လည်းကျွန်တော်ဒီမှာ capacitor ကျွန်တော်တို့ရှာလိုက်မယ်ဒီမှာ IC တစ်လုံးပဲပါတယ်ဒီမှာဆိုရင်တော့ IC ကနှလုံးပါတယ်เนาะအဲ့တော့ဒီမှာဒီ IC နဲ့ connection ရှိတဲ့ဒီ capacitor ပေါ့เนาะဒီမှာဒီ capacitor ဆိုရင်တော့ဒီမှာတစ်လုံးပဲပါတယ်เนาะ capacitor အဲ့တော့ဒီမှာဒီကောင်လေးကိုကျွန်တော်တို့ထောက်ကြည့်မယ်ဒီဘက်ကိုကြည့်လိုက်ရင်လည်းသိရတယ်เนาะဒီမှာဒါ capacitor ရဲ့ငုံနှစ်ခုဒီမှာချိတ်ဆက်ထားတယ်เนาะအဲ့ဒီတော့ဒီ capacitor ရဲ့ကျွန်တော်တို့ငုံတစ်ဖက်ကိုရှေ့မှာပြောခဲ့သလိုပဲဒီကောင်နဲ့ကျွန်တော်တို့ထောက်ကြည့်မယ်ဒီမှာဆိုရင်ဒီမလင်းဘူးဆိုရင်ကျွန်တော်ဒီမှာပဲပြောင်းပြီးတော့ထောက်ကြည့်မယ်တိုင်းလည်းမလင်းဘူးအဲ့တော့ကျွန်တော်ဒီမှာခုနကကျွန်တော်တို့သေချာမထိတာဖြစ်နိုင်တယ်ဒီမှာမီးလင်းလာပြီเนาะဒီမှာကျွန်တော်တို့မီးလင်းလာပြီဆိုရင်ဒီမှာကျွန်တော်တို့ခလုတ်တွေကိုနှိပ်ကြည့်မယ်ဒီမှာဆိုရင်မီးကျွန်တော်တို့ဒီမှာပြောင်းသွားတာကိုတွေ့ရတယ်เนาะဒီမှာတော့ကျွန်တော်တို့ဘဇာလေးမပါတဲ့အတွက်အတန်မမြည်ဘူးအဲ့လေးတွေမီးသီးလေးတွေဒီမှာလင်းလာတယ်เนาะရှေ့မှာပြောခဲ့သလိုပဲဒီမှာဒီတိုင်းမလင်းဘူးဆိုရင်ဒီမှာဘက်ပြောင်းထောက်ကြည့်မယ်တကယ်လို့ပြောင်းထောက်ကြည့်လို့မှနှစ်ဖက်လုံးပြောင်းထောက်ကြည့်တယ်မလင်းဘူးဆိုရင်တော့ control cut ဟာမကောင်းဘူးလို့ယူဆလို့ရတယ်เนาะဒီကျွန်တော်မိတ်ဆွေတွေအနေနဲ့ဒီမှာရှိတဲ့ analog meter တို့ digital meter တို့ clock meter တို့ကိုအခုလိုမျိုးအသုံးပြုတတ်ရှင်နေဆိုရင်လည်း meter များအသုံးပြုနေဆိုတဲ့သင်တန်းလေးကိုတက်ရောက်ပြီးတော့လေ့လာလို့ရပါတယ်နောက်ပြီးတော့အခုလိုမျိုးအိမ်သုံးလျှက်စစ်ပစ္စည်း10မျိုးကျော်ကိုကိုယ်တိုင်ပြင်ဆင်တတ်တဲ့အထိလေ့လာခြင်းနဲ့ဆိုရင်လည်းကျွန်တော်တို့အမှန်တ electronic ကနေပြီးတော့ဖွင့်လှစ်ထားတဲ့အိမ်သုံးလျှက်စစ်ပစ္စည်းများပြုပြင်ခြင်းဆိုတဲ့ online သင်တန်းလေးကိုတက်ရောက်ပြီးတော့လေ့လာလို့ရပါတယ်ဒီဗီဒီယိုလေးကိုကြည့်ပြီးတော့ဘုသူတတစ်စုံတရာရရှိတယ်လို့ခံစားရတယ်ဆိုရင်လည်းဒီဗီဒီယိုရဲ့ comment မှာတစ်ခုခုမှန်ပေးသွားခဲ့စေချင်ပါတယ်ခင်ဗျာဒီဗီဒီယိုလေးကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ